မြန်မာ CDM မြန်မာ PDF မြန်မာ NUG မှာဘာကြီးမှန်းရမှာမရှိဘူးညီလေးတို့မင်းတို့တိုက်နေတဲ့တနတ်တွေဘုံနေနဲ့တက်ဖက်နဲ့ဒလန်ဆိုတဲ့ဟာတွေမင်းမျိုးသိမ်းရွာသိမ်းလုပ်မယ်ဆိုတဲ့ဟာတွေမှာမင်းတို့ကဘာကြီးမှန်းရမှာမရှိဘူးမာတင်လူသားကင်းတို့အောင်ပွဲခံခဲ့တယ်ဆိုတာက CDM ကသူတို့မှာမဲပေးခွင့်ဆိုတဲ့ Civil Rights ဒန်တို့ရရှိအခွင့်အရေးဆိုတာပန်းနိုင်စွာရှိတယ်နယ်ဆန်မန်ဒဲလာကလည်းတိုက်ပွဲဝင်ခဲ့ဆိုတာတောင်အာဖရိကမှာလူမဲတွေခေါင်းဆောင်တဲ့အစိုးရဖြစ်ရမယ်ဆိုပြန်နိုင်ရှိတယ်မင်းတို့အန်ယူဂျီကညာခံနေတာမင်းတို့အန်အေဒီကညာခံနေတာမင်းတို့ကိုစီအာပီအက်ကညာခံနေတာမင်းတို့ညာခံနေတဲ့အန်အေဒီစီအာပီအက်အန်ယူဂျီဆိုတဲ့ခေါင်းဆောင်တွေအကုန်လုံးပြဲပြီဘာမှမင်းတို့မတောင်းမှမရှိတော့ဘူးအမေရိကရောက်သွားပြီအော်စတြေးလျရောက်သွားပြီယူရိုရောက်သွားပြီအကုန်ရောက်သွားပြီဒေါ်လာတွေတန်းနဲ့ချီသေးသွားပြီသူတို့တွေဘိုးတင်ပေါင်းထိုင်စားလို့မကုန်တော့ဘူးသူတို့ဘရောမလုံးမလို့ရတော့ဘူးပင်လယ်ကမ်းချင်းမှာနေလန်းလို့ရသွားပြီလင်ကုန်းဆိုတဲ့ကားရှိတဲ့ဝယ်စီးစိမ့်ခမ်းပြီမင်းတို့အားလုံးကခေါင်းဆောင်မရှိဘူး PDF မှာမင်းတို့အသက်တွေဘာလို့ပေးမှလဲအသက်ဆိုဆောင်ရွက်ဖြေလို့မရဘူးထပ်ဆောင်ကြတယ်လို့ပြောအသက်ဆိုနောက်ထပ်အပေါ်မပါဘူးမော်တော်ကားပြင်လို့စပယ်ယာဘက်ကိုပြင်လို့မရဘူးအသက်မှာအင်ဂျင်လဲလို့မရဘူးအသက်မှာဘိန်းဖြုတ်ပြီးလဲလို့မရအောင်ညီလေးတို့အဲ့တော့ကြောင့်မင်းတို့ညာခိုင်းနေတဲ့ခေါင်းဆောင်တွေဘမတယ်ခေါင်းဆောင်မရှိဘဲနဲ့မင်းတို့ဘာလို့မင်းတို့အသက်တွေဘာလို့စတိရပါတယ်မတိုင်နေတော့ညီလေးတို့ PDF လောကမင်းရဆိုင်မလိုက်တော့မင်းတို့ခေါင်းဆောင်မရှိဘဲနဲ့ခေါင်းဆောင်မပီတာပဲတရားဘောကြောင်အမေရိကန်နဲ့ဩစတြေးလျကိုထွက်ပြနေတဲ့ခေါင်းဆောင်တွေအမေပေးနေတဲ့ဟာကိုမင်းတို့မနာခံနေတော့မင်းတို့ကင်ထားတဲ့လက်နဲ့တွေအိဗယ်မရှိဘူးမင်းတို့လက်နဲ့တွေအားလုံးကိုတန်းတော့လက်အပ်ပြီးတော့မင်းတို့အလင်းထဲကိုဝင်ခဲ့ကြတော့ငါတို့ပြည်တော်စုကြီးကိုအန်အေဒီမရှိတဲ့ပါတီမရှိတဲ့ပြည်တော်စုကြီးNLD ကောင်းတော်နေမရှိတဲ့ပြည်တော်စုကြီး NUG ဖောက်ပြန်ရေးသမားတွေကင်းစင်တဲ့ NLD ကင်းစင်ဆုံး NUG ကင်းစင်ဆုံးပြည်တော်စုကြီးကိုမင်းတို့လက်နက်တွေတမတော်ချမင်းတို့အောင်လို့လုံခြုံရေးပေးမယ်ငါတို့နိုင်ငံသူဒေါ်ကြီးကိုငါတို့ပြည်တော်စုကြီးကိုငါတို့တဖန်ပြန်လှည့်ပြီးတော့တိဆောက်ကြပါစို့လို့ PDF ညီလေးညီမလေးအကုန်လုံးအမြန်မှန်ရလောက်တကယ်မှားယွင်းခဲ့တဲ့အယူဆမှားခဲ့တဲ့လူပြောရဲဖွင့်ဟဝန်ခံချက်နဲ့အတူPDF အားလုံးပြန်လာကြပါအိမ်ကိုအမိအိမ်ကိုလာကြပါမင်းတို့မိခင်တွေမင်းတို့ညီမတွေမင်းတို့ညီငယ်တွေမင်းတို့တငယ်ချင်းတွေအားလုံးမင်းတို့အားလုံးကိုစောင့်မျှော်နေတယ်ဆိုတော့ပြောရင်ညီကုန်းချုပ်ပါတယ်